Federal FM မန္တလေးကိုအပင်းအဆင်ကြားတဲ့သရရှင်ပြည်ပပြည်သူများအားလုံးကိုမင်္ဂလာပါလို့ဥစ္စာပြမနှုတ်ခွန်းဆက်တာပါခင်ဗျာကျွန်တော်ကတော့ Federal FM မန္တလေးမှမောင်တုံညာဖြစ်ပါခင်ဗျာပြည်ပပြည်သူများခင်ဗျာဒီအညာဒေသကတော်လိုင်းလိုင်းလုံးတွေဟာကဘာဝန်းကပြည်သူတွေရဲ့စိတ်ကိုသိမ့်ကျုံလှုပ်ခတ်ပစ်နိုင်စွမ်းရှိပါတယ်အညာဒေသလွတ်မြောက်စေဖို့တော်လိုင်းရဲဘော်တွေရောပြည်သူလူထုတရလုံးကပါအားကုန်ပြီးတော့ရုံကြွတော်လန်နေကြတာဖြစ်ပါတယ်အကျန်းဖက်ဆရာနာရှင်တွေကလည်းပို့ပို့ပြီးတော့အစွမ်းကုန်ရုပ်မာတဲ့နီလန်တွေနဲ့ဖိနှိပ်နေတာကိုလည်းတွေ့ရပါတယ်ဒီနေ့မှာတော့အညာဒေသကလူလှုပ်ရှားမှုတော်လည်းလူငယ်တအုပ်ဖြစ်ပြီးတော့မုံရွာတက်သူចောင်းသားများတမကားကမချောစုဟန်နဲ့တွေ့ဆုံမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာโอเคညီမမင်္ဂလာပါခင်ဗျာကမင်္ဂလာပါကိုကြီးဟုတ်โอเคပါအခုလိုတော်လိုင်းလုပ်တီမားမလက်တဲ့ဂျာကနေပြီးတော့အခုရဲ့အစီအစဉ်မှာတောက်ပြီးတော့ဖြည့်ချပေးတဲ့အတွက်အခုတို့ Federal Family Wine Not the Wine Not သားများရဲ့ကိုသားဥစ္စာပြမကျေးဇူးတင်ရှိပါကြောင်းပြောကြားပြစီပါခင်ဗျာโอเคကျွန်တော်လည်းဒီကျွန်တော်ဖိတ်ကြားပေးတဲ့ပေါ့နော်ဒီဖယ်ရယ်အဖန်ကိုလည်းကျေးဇူးထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ပါပြီဗျာအဲ့ဒါဆိုရင်ဒီနေ့ညီမလေးအဆင်သင့်ဖြစ်တဲ့ဆိုရင်အခုရဲ့ဒီနေ့ Federal Interview လေးကိုစလိုက်ပါမယ်ခင်ဗျာကဲပါโอเคပါပထမအဆုံးအနေနဲ့ပေါ့နော်ဒီအညာဒေသတော်လိုင်းဟာအမိမြေခုခံရေးစစ်ပွဲအမိမြေလွတ်မြောက်ရေးတိုက်ပွဲဖြစ်ပါတယ်ဒီစစ်အုပ်စုကပိုဖိနှိပ်လာလေလေအညာပြည်သူပြည်သားတွေရဲ့တော်လိုင်းတွေလဲဟိုစုပွက်လာလေပါပဲ Passive Anarchy ရှင်တွေတောက်တူးတုံရတဲ့ပြည်သူတွေရှင်လန်းတက်ကြရတဲ့အညာဒေသလူမှုတော်လိုင်းလက်နက်ကိုင်တော်လိုင်းအတွေးခေါ်တော်လိုင်းဟာဘာကြောင့်ဒီလောက်ထိခိုင်မာအကောင်းနေရတယ်ဆိုတဲ့ဟာလေးကနေစတင်လိုက်ပါမယ်ညီမကြီးဟုတ်ဒါလေးဆွေးနွေးပြပါဦးခင်ဗျโอเคကျွန်တော်ကတော့ဒီမောင်တက်ကတူကြောင့်လည်းတမကမချော်ဆူရမှာပေါ့နော်ဟိုအညာပြည်သူလူထုကတက်ကြွလွန်တက်ကြွရပေါ့ဗျာဟိုဒါပေမဲ့နိုင်ငံရေးအသည့်ကိုသူတို့တည်လာဆိုလဲသူတို့အနေနဲ့နိုင်ငံရေးဟိုအခြေအနေကိုဒီပေါ့နော်တိကျကကားနာသူတို့မသိဘူးဟိုနောက်ဆုံးကိုပြောရရင်ဟိုဒီမိုကရေစီဆိုတဲ့အရာသာကိုလဲသူတို့ကောင်းကောင်းမခံစားခဲ့ရတယ်လို့အဲ့ဒီမိုကရေစီရဲ့အဓိပ္ပာယ်ဟာဟိုဘလောက်ကြီးကြီးနဲ့ဆိုင်လဲဆိုရလဲဟိုအညာပြည်သူလူထုကမသိဘူးအခုကျွန်တော်ဟိုအာဏာသိမ်းခံလိုက်ရတဲ့ဒီမိုကရေစီနိုင်ငံတော်ကြီးကနေပြီးကြတော့စစ်အာဏာရှင်အာဏာသိမ်းသွားတော့အာဏာရှင်နိုင်ငံတော်ကြီးပြန်သွားတယ်အဲ့ဒီအခါမှာလဲဟိုကျွန်တော်တို့ဒီတပိတ်ဦးဆောင်သူတွေရဲ့ဟိုရှေ့ကတက်ဦးအဖွဲ့တွေကဟိုကျွန်တော်တို့သွားကြမယ်ဖက်ဒရယ်နိုင်ငံတော်ကြီးတစ်စီကိုသွားမယ်ဆိုတော့နောက်ကနေပြီးအညာပြည်သူလူထုကလိုက်တယ်ဘယ်လိုလိုက်လဲအဖက်ဒရယ်ဒီမိုကရေစီအဲ့နိုင်ငံတော်ကြီးသွားမယ်အခုချိန်မှာသူတို့ကျွန်တော်သွားမယ်လေသူတို့ပြောတယ်ဟိုဖရဲနိုင်ငံတော်ကိုသူတို့သွားကျင်တယ်ပေါ့နော်ဟိုဒါမျိုးပဲသူတို့ပြောပါတယ်ဆိုတော့ဟိုအညာတီတူတွေကဟိုဖရဲရဲ့အကြောင်းအရာအချင်းအရာကိုလည်းခက်ခန္နာသူတို့မသိဘူးဟိုသို့တော်ညာလေသူတို့ဟိုလူမျိုးတွေလှုပ်ပေးနေရပေါ့နော်ဟာဘာကြောင့်လို့လဲဆိုတော့ရှင်းရှင်းလေးပါအခုလက်ရှိစစ်အာဏာရှင်ဥဆောင်တဲ့စစ်အစိုးရ KSSF မှာမကောင်းခဲ့ဘူးဒါတွေကိုသူတို့ကသိလို့တိုက်နေတာဖြစ်တယ်အခုကျွန်တော်တို့ရဲ့ဟိုစစ်အစိုးရကဟိုဟာပါလားဗျာဟိုဒီရမဆိုအသက်ကြီးရတူလည်းရှိတာဟိုအသက်60အသက်80အရွယ်တွေလည်းဟိုရှိတယ်ဗျအဲ့ဒါဒီအသက်60 80အရွယ်တွေကလည်းဟိုဖက်စ်ခစ်တွေလည်းသူကြုံခဲ့ရတယ်ဗျဂျပန်ခစ်တွေလည်းကြုံခဲ့ရတယ်နေဝင်ခစ်တွေလည်းကြုံခဲ့ရတူတွေရှိတယ်ဗျအဲ့ကြတော့ဥနေဝင်ဒီဘိုးချုပ်နေဝင်လက်ထက်တို့နောက်ပြီးကြတော့တန်းရွှေလက်ထက်တို့ဒီလိုလက်ထက်တွေမှာကြုံတွေ့ခဲ့တဲ့အခါမှာဟိုစစ်အုပ်စုကဘယ်လောက်ကြီးထိပြည်သူလူထုကိုဖိနှိပ်ထားလဲဆိုတော့သိတယ်ဟိုစစ်တပ်ရဲ့မတရားလှုပ်ရှားတဲ့လုပ်ရက်တွေကိုသူတို့အားလုံးကဟိုကိုတို့ကျွန်တော်တို့ပို့ပြီးကိုတို့တိလာတဲ့အခါမှာအခုမင်းအောင်လိုက်အာဏာသိမ်းလိုက်တယ်ပို့ပြီးတော့ဒါဖိနှိပ်လာမှာပဲလို့သူတို့ပြောကြတယ်ဗျာညောအဲ့ကြတော့အညာပြည်သူကလုံးဝဒီစစ်အာဏာရှင်တွေအာဏာသိမ်းလိုက်တဲ့လုပ်ရက်ကိုသူတို့နည်းသဘောမကျအဲ့ကြောင့်မို့ဟိုတွားနေတဲ့လမ်းကြောင်းကဟိုဖက်ဒရယ်ဒီမိုကရေစီလို့ကျွန်တော်တို့ကပြောပြီးတော့တွားတယ်ကျွန်တော်တို့ကဖရယ်ရဲ့အဓိပ္ပာယ်ကိုအနှစ်သာရတိတိနဲ့ကျွန်တော်ကသိတယ်ဟိုဒီဖရယ်နိုင်ငံတော်ကြီးကိုရရင်ကျွန်တော်တို့အချိုးမြတ်ဒီဘာရှိလဲကျွန်တော်တို့ရဲ့ပညာရေးတွေကျွန်တော်တို့ရဲ့ကျန်းမာရေးတွေကျွန်တော်တို့ရဲ့အနာဂတ်တွေပုံမတော့ပါလာမှာကျွန်တော်နိုင်ငံကြီးရဟိုကမ္ဘာအဆင့်တန်းမှီပြီးတော့ပေါ့နော်ကောင်းမွန်နိုင်ငံတော့ကိုရမှာဆိုတော့ကျွန်တော်တို့အားလုံးသိတယ်ဒါပေမဲ့အညာမှာရှိနေပြည်သူလူထုကမသိဘူးအဓိကသူတို့ကဒီစစ်တပ်ရဲ့ဖိနှိပ်မှုအောက်စစ်တပ်ရဲ့ချုပ်ထွေးမှုအောက်မှာသူတို့မရှင်းတန်လို့အဓိကအဲသူတို့ရဲ့အဓိကအချက်ပဲအဲ့ကြသူတို့စစ်အာဏာရှင်ဘာကြောင့်တော်လန်တာလဲဆိုတော့ဘလောက်ကြီးထိစစ်အာဏာရှင်ကိုတော်လန်မှုအားကောင်းလဲဆိုတော့ဦးနေဝင်းလက်ထက်တန်းရွှေဦးတန်းရွှေလက်ထက်တိန်းတဲ့လေရီယာတွေအစိုးရပိုင်းကြီးမကြီးကြော်ရဟိုကျွန်တော်ဒီဆလင်းကြီးဘက်မှာဆိုပြလက်ဘောင်းတောင်ကြီးဒါတဘောင်းကလက်ဘောင်းတောင်ကြီးအဲ့လက်ဘောင်းတောင်ကြီးရဲ့အကျိုးမြတ်ကိုဘယ်သူတွေခံစားရမလဲ
ဖရဲအရာပြောမယ်ဆိုရင်ဒီလက်ဘရောင်းတောင်ကြီးရဲ့ဟိုရရှိလာတဲ့ဟိုအချိုးမြတ်ဒီအကုံလုံးကဒီလက်ဘရောင်းတောင်ဒေသခံပြည်သူတွေဒီလက်ဘရောင်းတောင်ကြီးရှိရဲ့ဒီဆလင်းကြီးမြို့နယ်ကပြည်သူလူထုနဲ့ဆလင်းကြီးမြို့တော်တာယာဖို့အတွက်အကျုံးဝင်နေပါတော့ကျွန်တော်ရဲ့ဖရဲရဲ့သဘောရတဘာဝအရာမှာဒါပေမဲ့သူတို့အဲ့လောက်ကြီးကြီးသူတို့မသိဘူးဟိုဒီလက်ဘရောင်းတောင်ကြီးလည်းဘာလုပ်လိုက်လဲသူတို့အစိုးရဖိုင်မြေဆိုတင်ပလိုက်တယ်အစိုးရရောင်းစားပလိုက်တယ်သူတို့အစိုးရရောင်းစားလိုက်တော့ပြည်သူလူထုဘာဖြစ်လဲဒီဘက်မှာအာသူတို့ acid တွေနဲ့လောရတယ်ဗျာကျင်းနေခွဲအခါမှာ acid တွေလေယူထဲမှာပြန့်နေတဲ့အခါမှာပြည်သူလူထုရဲ့ကျန်းမာရေးထိခိုက်စေတယ်ဒါမျိုးတွေပေါ့ဟိုဒီလက်ဘရောင်းတောင်ကြီးတို့နေအိမ်တွေဘာလို့ပြရလဲဖယ်ရှားပေးရတယ်ပြည်သူလူထုကအဲ့ဒါဒီလိုမျိုးဒီလိုစစ်အစိုးရတွေကဟိုပြည်သူလူထုအပေါ်မှာခက်အဆက်ဆက်နိုင်ငံစီနီယာလောက်လာတဲ့အခါမှာအခုဒီတစ်ခေါက်ဒီဒေါင်ဆန်းစစ်ကြီးကိုဟိုဖမ်းဆီးထိန်းသိမ်းလိုက်ပြီးနိုင်ငံတော်အာဏာသိမ်းလိုက်တယ်အာဏာထိန်းလိုက်တယ်ဆိုပြီးတော့ဖေဖော်ဝါရီဒီတရက်နေ့မှာချိန်ညာလိုက်တယ်ဟာ2021ဖေဖော်ဝါရီဒီနေ့မှာချိန်ညာလိုက်တဲ့နေ့ကမှာအညာပြည်သူလူထုကငါတို့ဥတန်းရွှေတို့ဥတန်းစိန်တို့ဥတန်းရွှေတို့ဥနေဝင်တို့လက်ထက်ကိုအောင်ပြန်ရောက်သွားပြီအဲ့လိုမျိုးမျိုးရောက်ချင်မှုဆိုတော့စိတ်ကြီးနဲ့တော်လန်ကြတယ်အခုနောက်ပိုင်းဆိုလည်းဗျာအညာပြည်သူလူထုကိုဘာလို့စက်တက်ကပို့ပြီးဖိလဲမျိုးပြပြည်သူလူထုထက်အညာပြည်သူလူထုကိုဘာလို့ဖိလဲအညာပြည်သူလူထုရဲ့တော်လန်ရေးကအရင်ကောင်းလွန်းတယ်ဟိုဘယ်ချိန်မှပဲဖြစ်ဖြစ်စစ်အာဏာရှင်ကိုတော်လန်နေရဲ့အညာပြည်သူလူထုကိုကျွန်တော်တွေ့ရတယ်တော်လိုင်းမှာအရန်စိတ်ပါလုံးအားကြီးရပါတော့အတန်သူတို့အိမ်တွေကိုမီးရှို့တယ်သူတို့စိတ်ကြကြမသွားဘူးအာမီးရှို့ထပ်တဲဆောက်ပြီးတော့ထပ်တော်လန်တယ်အထက်လာပြီးရှို့တယ်ဩသူတို့ပလဲညွန့်လည်းမှာဆိုရင်ကြီးရတရာမှာပထမအင်ဂျင်90ရှို့ခင်ရတယ်နောက်တစ်ချိန်ထပ်လာရှို့လဲအဲ့အင်ဂျင်90ပါတာပဲထပ်ဆောက်ပြီးနေတယ်ထပ်ရှို့ခင်ရတယ်အနောက်ထပ်တစ်ချိန်စစ်တပ်ပြန်ထွက်တော့ထပ်ဆောက်တယ်ထပ်ရှို့ခင်ရတယ်၃ချိန်မြောက်ဒီစစ်တပ်ရဲ့မီးရှို့ရှင်ခင်ရတဲ့ပြည်သူလူထုတွေရှိတယ်ဒါပေမဲ့စိတ်ကြကြသွားခြင်းအာရုံသွားခြင်းမရှိဘဲနဲ့စစ်အာဏာရှင်ယနေ့အထိတော်လှန်နေကြတော့မယ်ဒါကဘာကြောင့်လဲခက်အဆက်ဆက်စစ်အာဏာရှင်ကနိုင်ငံစီနင်းလောက်လာတာတွေကတော်တော်များနေပြီကိုအဲ့ကြတော့ကီတူလူလူအနေနဲ့ကဒီလိုမျိုးဘဝတွေမှာသူတို့အနေနဲ့မကျင်းလည်လူခြင်းဘူးမကြဟာမရှင်းတန်လူခြင်းကြောက်ဘူးဒါကြောင့်မို့သူတို့ရဲ့သားသမီးကိုလည်းဒီအာဏာရှင်လက်အောက်မှာမနေစေခြင်းကြတော့သူတို့ကဘယ်လိုနိုင်ငံတစ်ကိုသွားမလဲဆိုတိတိကျကျဖြစ်သူတို့မသိဘူးဒါပေမဲ့တခုပဲအာဏာရှင်ရဲ့လက်အောက်မှာသူတို့မနေခြင်းလို့လုံးဝတော်လန်နေတယ်အဲသူတို့ရဲ့တော်လန်လူစိတ်တွေကအဲ့လိုမျိုးကြောင့်အားကောင်းပြီးတော့ဗောနော်လုံးဝစတက်ခံရှေ့ဆက်တိုက်နေရပါဟုတ်ကဲ့ပါဒီအညာတီသားကအညာသူအညာသားပြည်သူလူလူတွေခါစီရင်ဆိုင်နေရတဲ့ကျန်းဖက်စေတန်ချီလူမဆန်မှုတွေပြောရက်ဆက်မှုတွေကိုလည်းနိုင်ငံတကာကပြည်သူတွေသိသွားအောင်ဟုတ်ကဲ့ဟိုဒီအညာဒေတာအညာသူအညာသားတွေဖိနှိပ်ခံမှုတွေတော်တော်တစ်ခါကြောက်ဖို့တော့ကောင်းနေဗျဟိုကြောက်ဖို့ကောင်းနေဆိုကိုကိုရိုင်းလည်းကြုံတွေ့ခဲ့ရတဲ့အရာရှိရအောင်အာကျွန်တော်ဒီဆလင်းကြီးတဲမှာဆိုရင်ဗျပထမဆုံးဖြစ်စဉ်ဖြစ်တဲ့ဒုံတော်ဟိုဒုံတော်ကြီးရပါတော့အဲ့လက်ရှိဟိုရမချောင်းရေရှမ်းမှုကြောင့်ဒုံတော်ကြီးရေဘေးတင်နေရွာလေးအဲ့ရွာလေးမှာလူ6လောက်အစုလိုက်ပြောင်းလိုက်တက်ခံရတယ်လူကောတီတီကိုတပြိုင်တည်းအဆုလိုက်ပြောလိုက်တက်ခင်တန်နီးကဘလောက်ရက်ဆက်လို့ဆိုကိုကိုတိုင်းတရားမဲ့မိစာပေါ့နော်ဆိုမိချွတ်တတ်တာဟုတ်ဗျကိုကိုတိုင်းတရားမဲ့မိစာကိုကိုကိုတိုင်းတော့ကောက်ရတယ်ကိုကိုမိချွတ်မဲ့ပစ္စည်းကိုကိုကိုတိုင်းတော့ကောက်ရတယ်ကိုကိုကိုဓာတ်စီလောင်းရတယ်မိအဲ့သူပြောပြရယ်ဗျာဟောသူတို့အတွက်မိချွတ်ခင်ရမဲ့ပစ္စည်းပစ္စည်းအောင်သူတို့ကိုတိုင်းတော့ကောက်ရတယ်ဟောသူတို့ကိုတိုင်းသူတို့ကိုဓာတ်စီလောင်းပြီးတော့စတကအလောင်းကြီးကြီးရရဆက်ဆက်ကိုတတ်တာဟိုတချို့နေရာမှာဆိုမရင်းကျင့်တတ်တယ်ဗျာမရင်းကျင့်ပြီးတော့ဒီအမျိုးသမီးငယ်တွေကိုမရင်းကျင့်ပြီးတော့ဟိုတပ်လိုက်တယ်ဟိုဒါမျိုးကြီးဆိုကျွန်တော်ကြားနေရတဲ့အရာတွေအများကြီးသူတို့စစ်ချောင်းထိုးတိုင်းဘာလုပ်လဲသူ့ရဲ့ပြည်သူကိုရိုက်တယ်တတ်တယ်ဖမ်းတယ်စီးရယ်နှိပ်စက်တယ်အဲဒါမျိုးတွေကဟိုအညာမှာမကြားချင်အစုံမမြင်ချင်အစုံပဲသူတို့သွားလေရရမှာကျွန်တော်ဒီသွားကူဖို့သွားကူဖို့ပေါ့နော်ကျွန်တော်ကြားကိစ္စနဲ့ဒီအညာကိုခီးထွက်တဲ့ခါမှာမြင်လေရရဟာမိခိုးပြင်နေကြီးပဲအိမ်အကောင်ပဂရိဆိုတာမရှိတော့တရွာကိုဝင်လိုက်တယ်ဩဒီကတော့မိရှုမခင်ရသေးဘူးလားဟဲ့ဆိုပြီးတော့စကားလေးတောင်မှပြောမဆုံးသေးဘူးပြီးတော့ပြင်ရထင်းကနေတွေ့ဩနောက်တရွာဝင်လဲဩဒီပါလေးကတော့ဟိုလွတ်သေးရပေါ့နော်ဆစ်ချောင်းမထိုးသေးဘူးလားဟဲ့လို့မထင်လိုက်နဲ့အဲ့အဲ့စကားတော့မဆုံးသေးဘူးနောက်ထပ်မိတော်မြင်တစ်ခုထပ်တွေ့ရတယ်အညာမှာအကြောင်းကြည့်လေရရမြင်လေရရမှာမီလောင်ပြင်းကပြင်းတတ်နေပြီမီလောင်ပြင်းအိမ်နေပေါ့နော်ဟိုမှာထက်ကလက်တဲလေးတွေဒီဒါမီလောင်ပြင်းရဲ့အဓိကတက်တည်ပဲသူတို့ခုချိန်ဒီအိမ်တလုံးကောင်းကောင်းပြန်မစောင့်နိုင်ဘူးဗျအိမ်တလုံးစောက်ဖို့ဆိုတာကအင်မတန်မှခက်ခဲတယ်
ဟိုဘလောက်ပဲဟိုပိုက်ဆံရှိရသူတွေကတော့အခုစောက်ကူရတာကိုဒါပေမဲ့အညာပြည်သူအညာသားတွေကတော့အိမ်တလုံးဖြစ်ဖို့နှစ်ထပ်အိမ်ပြင်တောင်အိမ်ကောင်းကောင်းကြီးရောက်လို့ဆိုတော့တော်တော်လေးကြာခဲ့တယ်ပေါ့နော်အကြာကြီးစူးစမ်းခဲ့ရတယ်အခုချိန်မှာထက်ကလက်တဲလေးနဲ့ဖြစ်သလိုလေးနေထိုင်နေရတဲ့အညာပြည်သူလူတွေရဲ့ဘဝကိုကြည့်ချင်းအဖြစ်ဒါဟာမိလောင်ပြင်မယ်လို့ကျွန်တော်အနေနဲ့တုံ့တက်လို့ရတယ်အတချို့မိသားစုတွေဆိုလူမစုံတော့ဘူးသားတင်သေးတယ်ကလေးလေးတင်သေးတယ်ဟောမိန်းမတင်သေးတယ်ယောက်ျားတင်သေးတယ်တချို့မိသားစုတွေမှာလူမစုံတော့တဲ့ထမင်းဝိုင်းနေမှာအညာမှာအညာကြီးပါဟောဒါတွေကစစ်တပ်ရဲ့လူမစံမှုတွေရက်ဆက်မှုတွေစစ်တပ်ရဲ့ရုံးမာမှုတွေဖြစ်တယ်ဒါတွေကလည်းကျွန်တော်ဟိုနေ့စဉ်နဲ့အမျှဖြစ်နေရဖြစ်တယ်လို့ကျွန်တော်ကတော့ဟိုသိရပါဟုတ်ဟုတ်ကဲ့ပါဒီအညာဒီသားကပြည်သူတွေခံစားနေရတယ်ပေါ့နော်ဒုက္ခတွေအဆုံးသတ်ဖို့အတွက်ပေါ့နော်အညာဒီသားတော်လိုင်းအင်အားစုတွေဟာရန်သူတကာပေါ်ပေါ့နော်အောင်ပွဲအဆက်ဆက်ခံဖို့အရေးကြီးပါတယ်ဒီအညာဒီသားလွတ်လပ်ရေးစီအရောက်ချီတက်နိုင်ဖို့အရေးတကြီးအလင်းစလို့လှုပ်ဆောင်ရမှာတွေကဘာတွေဖြစ်မလဲဒါလေးလည်းဆွေးနွေးပြပါဦးညီမကြီးတို့တော့ကြိုးဖို့လောက်မှာတော့တော်လန်ကြီးကိုတော်လန်ကြီးလို့တွေ့ရဖို့လိုတာပေါ့ဟိုဘာလို့တော်လန်ကြီးကိုတော်လန်ကြီးလို့တွေ့ရဖို့လိုရလဲဆိုတော့ဟာတချို့ကအာနာရှင်တော်လန်ကြီးနဲ့ကိုအာနာကိုတိဆောက်နေကြတာကိုအဲကြတော့တိတ်အစိမပြေရှင်မှုဟိုအညာပြည်သူလူတွေရဲ့ဟိုဘေးဒုက္ခဟိုဒါခံစားနေတဲ့ဒုက္ခတွေကိုကျွန်တော်တို့ကဘာလို့ပြရမှာဖြေရှင်းပေးဖို့လိုအပ်တယ်ဟိုကျွန်တော်တို့ရဲ့လက်ရှိအန်ယူဂျီပြည်သူအစိုးရသည်ပြည်သူလူတွေရဲ့အခက်ခဲကိုဖယ်ရှားပေးဖို့ပြည်သူလူခံစားလေရတာတွေကိုပြေရောပေးဖို့သူတို့ဝင်ညပြီးပြီးတော့သူတို့ခံစားပေးရဖို့ကျွန်တော်တို့ဒါအစိုးရတင်မြှောက်ထားတာဖြစ်တယ်အဲ့ဒါလိုပဲဟိုဒီဘက်မှာလက်နက်ကင်တော်လိုင်းကြီးတွေရှိမယ်ဟိုတပိတ်အဖွဲ့ကြီးရှိမယ်အဒါရီဒါရီကလည်းပြည်သူလူထုရဲ့ဟိုခံစားနေရတဲ့ခံစားမှုတွေကိုအတူတူဝင်ညပေးကြမယ်ဟိုခံစားပေးကြမယ်ဟိုဆောင်ရွက်ပေးကြမယ်ဆိုအဆင်ပြေတယ်တော်လိုင်းကြီးကိုတော်လိုင်းကြီးလို့တွေးထားကြမယ်ဆိုရင်ပေါ့နော်တော်လိုင်းကြီးကိုတော်လိုင်းကြီးလို့မတွေးဘဲနဲ့ကိုအာနာဒီမြဲကိုတိဆောက်တယ်ဟာငါအဆင်ပြေဖို့ဘောနော်အဒူမျိုးတွေတွားနေမယ်ဆိုရင်တော့ဟိုအဆင်မပြေဘူးအဲ့ကြတော့တော်လန်ကြီးကဘာကြောင့်ဒီတော်လန်ကြီးလမ်းကြောင်းကိုကျွန်တော်ချီတက်ခဲ့တာလဲဟိုကျွန်တော်တို့ရဲ့လမ်းကြောင်းကိုကျွန်တော်ပြန်စဉ်းစားဖို့လိုအပ်တယ်တော်လန်ကြီးကငါ့ကိုဘာလို့လုံနေရလဲငါတို့အာနာတည်မြဲဖို့လုံနေရလားမဟုတ်ဘူးကျွန်တော်တို့တနိုင်ကလုံးလွတ်မြောက်ဖို့ဒီအာနာရှင်စနစ်အောက်ကနေလွတ်မြောက်ဖို့ကျွန်တော်တို့ဒီတော်လန်ကြီးလမ်းကြောင်းကိုရှောက်နေတာဖြစ်တယ်ဆိုတဲ့အတွေ့အကြုံလုံးဝပြတ်ကွယ်မသွားဖို့လိုအပ်တယ်အဲ့ကြောင့်တော်လန်ရေးဆိုတဲ့အတိတ်ပဲ啊ဘလို့အတိတ်ပဲလေဟောတော်လန်ရေးသမားကတော်လန်ရေးစိတ်အပြည့်ရှိရှိနဲ့တော်လန်နေမှာဆိုရင်တော့ကျွန်တော်တို့ရဲ့ဒီခရီးကလုံးဝရှိဖို့ပေါ့နော်အင်တိုင်းအားထိုက်ရောက်ပါလိမ့်မယ်ကျွန်တော်ကတော့တုံးတယ်အဲ့တော်လန်ရေးကိုတော်လန်ရေးလို့ပဲတွေးပေးမယ်ဆိုရင်တော့ဟိုကျွန်တော်တို့ရဲ့အောင်ပွဲကရှိဖို့ဆက်ရှောက်နိုင်မယ်လို့ကျွန်တော်တို့တုံးသက်ထားပါတယ်ဟုတ်ကဲ့ပါဒီ case ဆက်ဆရာနာရှင်တွေခွင့်ပြုပေးထားတဲ့အတွက်အညာဒေသမှာဒီပါကနိုင်ငံတွေကပေါ့เนาะအချို့စီးပွားတွေရှိနေပါတယ်အထင်ရှားဆုံးကတော့စလင်းကြီးမြို့နယ်လက်ဘရောင်းတောင်ဒေသကတရုတ်ပါကုမ္ပဏီနဲ့အကြမ်းဖက်ဆက်အာဏာရှင်တွေပေါင်းပြီးတော့လက်ဘရောင်းတောင်ဒေသကိုတည်ရန်စာတစိန်စာပြောကတဲ့အောင်လုပ်ထားကြပါတယ်အဲ့ဒီစိန်စာကိုလူလူအားတော်လိုင်းအင်အားနဲ့ဘယ်လိုဖြည့်ချက်ကြမလဲပေါ့เนาะဒါလေးလည်းဆွေးနွေးပြပါဦးခင်ဗျာဟုတ်ကဲ့ကျပ်ရောင်းတောင်ရဲ့အကျိုးစီးပွားတော့ဒါစစ်ကောင်စီတော်တော်များတယ်ပေါ့နော်တရက်တရက်ကိုဒေါ်အမေရိကန်ဒေါ်လာနှစ်တန်းဝင်တဲ့လုံးဝငွေကြေးစီးစင်းမှုကြီးပဲဟာကြဒီငွေကြေးစီးစင်းမှုကြီးကိုကျွန်တော်ပြည်သူလူထုနေနဲ့အလုံးစုံဖြတ်တောက်ဖို့လိုအပ်တယ်ဟာကြဒီလက်ရောင်းတောင်ဂျင်းနီစီမံကိန်းကြီးပေါ့ဒီဂျင်းနီစီမံကိန်းကြီးကပြည်သူလူထုအတွက်ဘာကောင်းချိုးမှပေးမနေဘူး။အဲ့ကျွန်တော်အနေနဲ့ဘာကြောင့်ကောင်းချိုးပေးမနေဘူးလို့ပြောရလဲဆိုတော့လက်ရှိစစ်ကြောင်းထိုးတဲ့ထိုးရယ်။ဒီဝန်ပောင်ကြီးကနေပဲဖြတ်သွားဖြတ်လာလောက်ပြီးတော့ဝန်ပောင်ကြီးဒီသူတို့ရဲ့ရိခါစူဆောင်ရသူတို့လက်နက်ဖြစ်တင်းရသူတို့အင်အားဖြစ်တင်းရနေရာတစ်ခုဖြစ်တယ်။ဒီဝန်ပောင်ကြီးကနေပဲဟိုပြည်သူလူထုကိုစစ်ကြောင်းထိုးကိုဗျူဟာရေးဆွဲတယ်။ဒီဝန်ပောင်ကြီးကနေပဲစစ်သားတွေထွက်လာပြီးတော့ပြည်သူလူထုရဲ့ဂျီဝါတွေအလုံးကြီးနဲ့ဝင်စီးပြီးတော့ပြည်သူလူကိုဖမ်းလာစီးရနှိပ်စက်တာတက်ဖြတ်တိုင်းလုပ်တယ်။ဝမ်ပေါင်ထဲမှာမလုံယုံတမယ်ပဲ။ဝမ်ပေါင်ထဲကဝင်ထွက်ပြီးတော့ဝမ်ပေါင်ထဲမှာပဲအင်အားဖြည့်ရိတ်ခါဖြည့်ဗျူဟာရေးဆွဲပြီးတော့ဝမ်ပေါင်ကြီးပါတယ်ဝမ်ပေါင်ဒီအဝင်းပိုင်းထဲမှာပဲဒီလိုမျိုးလုပ်ပြီးတော့ဝမ်ပေါင်ရဲ့အပြင်ဘက်ကိုရောက်တော့ပြည်သူလူကိုတက်ဖြတ်တယ်။ဒါမထူးမခြားနာတာပါပါဝမ်ပေါင်ဒီစစ်တပ်နဲ့ပူးပေါင်းပြီးတော့ဒါပြည်သူလူကိုတက်ဖြတ်နေတဲ့လုံးဝပြည်သူလူထုရဲ့အကျိုးမပေးတဲ့
ကျင်းနီစီမံကိန်းတစ်ခုပဲဟောဒီကျင်းနီစီမံကိန်းနေပဲဟာစစ်တပ်အတွက်ကတော့လုံးဝအင်အားဖြစ်တဲ့နေရာကြီးတစ်ခုဖြစ်တဲ့အတွက်ကျွန်တော်အနေနဲ့တိုက်ဖြတ်ဖို့လိုအပ်တယ်ဟောကျွန်တော်ဘယ်လိုတိုက်ဖြတ်မလဲကျွန်တော်ကလည်းတိုက်ဖြတ်နည်းအမျိုးစုံရှိတယ်နီးလမ်းမျိုးစုံကိုကျွန်တော်အနေနဲ့အကုန်လုံးလုပ်ဖို့လိုအပ်တယ်ဟောတပိတ်တမားရှိမယ်လက်နက်ကင်တော်လိုင်းတမားရှိမယ်အစိုးရရှိမယ်အဒီ၃ခုကျွန်တော်ဘယ်လိုသွားမလဲကျွန်တော်တပိတ်တမားကြီးဘာလို့လုပ်ရမလဲအမတချက်တပိတ်တမားကြီးနဲ့လူစုအလုံးရင်းနဲ့လဘရောင်ချင်းညီစီမံကိန်းကိုစစ်တပ်နဲ့ဆက်ပြီးမပူးပေါင်းနိုင်တော့ပိတ်ပြအောင်အထိကျွန်တော်တို့လူစုကအတန်ထွက်ဖို့လိုအပ်တယ်လူစုတစ်ရက်လုံးပေါ့နော်ဟိုလဘရောင်ကိစ္စပဲလဘရောင်ကပြည်သူတွေအတန်ထွက်ဖို့ဆိုတာမျိုးမဟုတ်ဘူးလုံးလို့မရဘူးဟောတနိုင်ငံလုံးမြန်မာတနိုင်ငံလုံးမှာရှိတဲ့ပြည်သူလူတစ်ရက်လုံးကဝမ်ပေါင်ချင်းညီစီမံကိန်းကိုပိတ်ပြနိုင်ဖို့ရက်ပြနိုင်ဖို့ဒီစစ်တပ်နဲ့ပူးပေါင်းနေတာကြီးရက်တံပေးနိုင်ဖို့တော့မြန်မာတိုင်းနိုင်ငံလုံးမှာရှိပြည်သူလူထုအတန်ထွက်ဖို့လိုအပ်ပါတယ်။အဲ့လိုပဲ။နောက်ပြီးတော့ဒီသွေးဆွံကိုဖျက်တောက်တဲ့နေရာမှာလည်းလူထုတစ်ရက်လုံးကအတန်ထွက်ပေးဖို့လိုအပ်တယ်။အဲ့နောက်ပြီးတော့ဒါဟာကျွန်တော်တို့ဒီတပိတ်တမားနဲ့ပြည်သူလူထုလုံနိုင်တဲ့အရာတစ်ခု။ပြည်သူလူထုကလည်းဝါပေါင်နဲ့ပတ်သက်ရင်အတန်ထွက်ကျွန်တော်တပိတ်တမားနဲ့ဥဆောင်ပြီးတော့အတန်ကြီးထွက်ကြမယ်။ဝါပေါင်ဂျင်းနီစီမံကိန်းရက်ပြနိုင်ဖို့အရေး။စစ်တပ်နဲ့မပူးပေါင်းမှုဖို့အရေးကျွန်တော်တို့ဒီအတန်အတူတူထွက်ကြမယ်။အဲ့ဒါပဲလက်နက်ကင်တော်လည်းရေးသူတို့လက်တင်လောက်ထိုက်တာတော့မလုပ်ပြရမယ်ဝန်ပေါင်းဖျက်ဖျက်ပြဖို့တိုက်ကြမယ်ဝန်ပေါင်းနဲ့လည်းထွက်လာစကြောင်းတိုက်တာဒါမျိုးပေါ့ဟိုအစားရစ်ဒီလက်နက်ကင်တော်လည်းလမ်းစဉ်ကသူတို့လုတ်တဲ့အခန်းကဏ္ဍတွေသူတို့လွတ်ဆောင်ဖော်ဆောင်ပြီးဖို့လိုအပ်တယ်ပေါ့နော်ဝန်ပေါင်းတို့အဲ့ဒါလိုပဲနောက်ထပ်ကျွန်တော်တို့ရဲ့ energy အစိုးရ energy အစိုးရနေရာလဲဒါနိုင်ငံတကာမှာဒီဝန်ပေါင်းရဲ့အခြေအနေအရရက်ကိုတင်ပြပြီးရောကြတော့ဝန်ပေါင်းချင်းဒီစီမံကိန်းကိုထိထိရောက်ရောက်ပေါ်တော့တန်တယ်မှာရေးရအရာပြန်လဲပြီးတော့ကြတော့အရေးယူဆောင်ရွက်ပေးမှုတွေဒါမျိုးတွေကိုကျွန်တော်အဖက်ဖက်ကနေပြီးတော့လှုပ်ဆောင်ကြမယ်ဆိုရင်ကျွန်တော်ဒီဝန်ပေါင်းလက်ဘောင်းတော့ဂျင်းနီစီမံကိန်းကြီးဟာရှစ်ဆက်ပြီးတော့စက်သွားနိုင်မှာမဟုတ်ပါဘူးလို့ကျွန်တော်ကတော့ထင်တယ်အဲ့လိုအင်အားနဲ့လူတို့အင်အားတွေနဲ့ဟိုဘက်ပေါင်းဆောင်ကပေါ့နော်တော်လန်ပြည်သူလူထုရဲ့တပိတ်အင်အားစုတွေရဲ့အဲ့နောက်ပြီးလက်နက်ကင်တော်လန်ရေးအင်အားစုတွေရဲ့အဲ့နောက်ပြီးတော့ဒီကျွန်တော်ဟိုကျွန်တော်တို့ပြည်သူဆိုရ energy ရဲ့ဒီဟိုအင်အားစုကြီးပူပေါင်းပြီးကြတော့ဝမ်ပေါင်ချင်းညီစီမံကိန်းကြီးရက်ပစ်ဖို့စစ်တပ်နဲ့ပူပေါင်းတာရက်တက်ပေးဖို့အတွက်တို့အားလုံးဟိုအခန်းကဏ္ဍဘောင်းဆောင်တွေလုပ်မယ်ဆိုရင်တော့ဒီအရေးကိုကျွန်တော်ဖြိုပြနိုင်မယ်ကျော်လွှားနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဒေါ်လာကြီးတစ်ခုမှာဒေါ်လာကြီးအတွေးခေါ်ဟာရှေ့ဆောင်လမ်းပြပါပဲဒီအညာပြည်သူလူထုတွေအညာဒေသကတော်လည်းသမားအင်အားစုတွေပြီးတော့ပါအဖပါကဖပါလာဖနဲ့ PDA ရဲဘော်တွေဟာဒီမိုကရေစီလူခွင့်ရေးနဲ့ပယ်ထွက်အကြောင်းအရာတွေကိုသိရှိနားလည်ထားဖို့အထူးရည်ကြီးပါတယ်အခုလိုပဲညီမချောစုဟန်တို့အနေနဲ့ရောလူထုစီယုံရေးဝါရဖြန့်ချီရေးဒီမိုကရေစီနဲ့လူခွင့်ရေးသာသနာပြုရေးတို့ကိုဘလောက်ထိလုပ်နိုင်ပြီလဲဒါလေးလဲဆွေးနွေးတင်ပြပေးပါဦးခင်ဗျာတော့ဒီပေါ့เนาะအကြာညာမှာတော့ကျွန်တော်တို့ဒီပေါ့ဟိုရကြေးပကပပအဖိုက်ဖွဲ့စည်းပြည့်အခါမှာရကြေးပကပပအဖိုက်တွေကိုကျွန်တော်တို့ပူပေါင်းပြီးတော့ဟိုဖရယ်ရဲ့သဘောသဘာဝကျွန်တော်လည်းဟိုကျွန်တော်တို့သိတဲ့လောက်ပေါ့เนาะပြန်လည်းဝေမျှပေးတာမျိုးဒါကြီးမျိုးကြီးကျွန်တော်လုပ်ပါတယ်ဟိုဖရယ်ဆိုတာဘယ်လိုအဓိပ္ပာယ်ဖြစ်တယ်အဖရယ်မှာဘယ်လိုအပိုင်းကဏ္ဍကြီးဖြစ်တယ်ဘယ်လိုအာနာခွဲဝေပေးမှုအာနာကိုအစစ်စစ်အာနာခွဲဝေပေးရပေါ့เนาะအာနာတူဦးလည်းကင်မထားပဲနဲ့အာနာကိုမျှဝေပေးလိုက်တာအဲအဲအာနာကဘဝပြန်ချုပ်ကင်တာမျိုးပေါ့เนาะဟိုတို့မျိုးဒီအနာခွင့်မှုပုံစံမျိုးတွေဒါမျိုးတွေကျွန်တော်အနေနဲ့သူ့လောက်ပိုင်ခွင့်ဘလို့နေရာမှာလောက်ပိုင်ခွင့်ရှိရဲ့အဲဘလို့အကြောင်းအရာတွေဘလို့အခန်းကဏ္ဍတွေပေါ့နော်အခန်းကဏ္ဍအတီးတီးကိုဒီပကပဖဖဒီကိုသွားပြပြပြပေးတာမျိုးအဲဒါပြကြတော့ဟိုဒါသူတို့သိထားတဲ့အရာတွေကိုကျွန်တော်သွားနေရဲ့လမ်းကြောင်းဘာလမ်းကြောင်းလဲဆိုကျွန်တော်သိထားဖို့အတွက်အညာကိုအားတယ်အားတယ်လို့ပြောကြတော့ကျွန်တော်ကအညာကိုအားတယ်ဘယ်မှာမပါစေချင်ဘူးအညာဟာဟို internalize မိမိရဲ့ခါမှာကိုယ်မြေကြီးမှာဒါကြီးကိုလိုက်ပြီးတော့ကြတော့ပြောပြဖြစ်တယ်အဲအားပြောကြတော့ဒီပြည်သူလူထုပြည်သူလူထုနဲ့တွေ့ရပြည်သူလူထုနဲ့ကျွန်တော်သွားပြီးတော့တွေ့ဆုံစကားကြီးပြောရဲဟိုကျွန်တော်ဒီနောက်ပိုင်းမှာဟိုဒိတ်ချက်ပေါ့နော်လူထုနဲ့ဟိုအေးအေးဆေးဆေးသွားပြီးတော့စကားပိုင်းမျိုးပုံစံမျိုးစကားပြောရမျိုးကြီးလုပ်တယ်ဘယ်လိုစကားပြောလဲဆိုတော့ဟိုသူတို့လည်းသူတို့နားလေအောင်ကျွန်တော်ပြောပြဟိုကျွန်တော်ကလည်းကျွန်တော်တိထားသမျှကိုသူတို့ပြန်ပြောပြတယ်ဟာဒီတော်လန်ကြီးရဲ့အခြေအနေတွေပြန်ပြီးတော့သုံးသပ်ပြတယ်ဟိုတော်လန်ကြီးကကျွန်တော်ဘယ်လိုရှိတယ်ဟိုကျွန်တော်ကြီးဆက်ပြီးအတူတူရုံးမယ်ဆိုရင်တော့အဆင်ပြေမယ်ပေါ့ဥပမာအဲဟိုဥပမာပြောဗျာကျွန်တော်အင်ပြန်ချင်တယ်ဟောအင်ပြန်ညင်တဲ့အတွက်သူကမေးရင်အင်ပြန်ညင်အင်ပြန်ပေါ်တယ်ဒါပေမဲ့ကျွန်တော်ပြန်မရဘူး
ဘာလို့ပြန်မရတော့ဘူးねသူပြန်မေးခွန်းထုတ်တယ်ဟာဒီတော့ဒီခီးကြီးမှမပြီးသေးရအိမ်ပြန်ကျွန်တော်အဖမ်းခံရမှာပေါ့လို့အမေတို့ကကျွန်တော်ကိုအဖမ်းခံစေခြင်းလို့လားလို့ကျွန်တော်ရရလို့အမေတို့ကပြန်စုပြန်ပြီးတော့ဟာမပြန်နဲ့မပြန်နဲ့အဲအဲ့ကြမှာသူတို့ဟိုဆက်ခေါ်ရပေါ့သူတို့အဲ blind တော့သွားမပြောဘူး blind သွားမပြောဘူးသူတို့သူတို့ဟိုသူတို့စိတ်ကိုပေါ့နော်အယုံနှုံးဆွပေးတယ်အကြောင်းရလေးနဲ့အမှသူတို့ကဟိုဘယ်လိုလုပ်ရင်သူတို့အိမ်ပြန်ဖို့အတွက်သူတို့ကူညီပေးရမလဲအမေတို့ဒီတော်လိုင်းကြီးမှာပေါင်ပြီးပြည့်ဆိုကျွန်တော်တို့အိမ်ပြန်လို့ရပြီထောင်ထဲမှာရှိနေရရေဘုံလွတ်မယ်အဲဒါမျိုးပေါ့ဟိုသူတို့အကြောင်းအချင်းရတွေမျိုးစုံပြောပြတယ်ပြောပြပြောဒီရဲဘော်တွေအိမ်ပြန်နိုင်ဖို့တော်ထဲမှာရောက်နေလူငယ်ရဲဘော်တွေအများကြီးရှိတယ်သူတို့တွေအိမ်ပြန်နိုင်ဖို့ကျွန်တော်တို့အိမ်ပြန်ဖို့ထောင်ထဲမှာရှိနေရတော်လိုင်းရဲဘော်တွေအိမ်ပြန်နိုင်ဖို့အရေးကိုကျွန်တော်တို့အပြင်မှာရှိရတဲ့သူတွေကတော်လိုင်းရေးအထူးတော်လိုင်းအတွေ့တွေတွေးပြီးတော့တော်လိုင်းတစ်ခုကိုဂန္ဓာဘောင်းဆောင်အတီးတီးရနေပေါ်ဆောင်ကြမယ်လောက်ကြမယ်ဆိုရင်လို့ကျွန်တော်တို့အိမ်ပြန်လို့ရပြီဒါကြောင့်အဲ့လိုမျိုးလေးလုပ်ပေးပါအဲဒါမျိုးလေးကိုသူတို့နဲ့အတူဆွေးနွေးတယ်အဲ့မှာသူတို့ကဟိုဒါမျိုးကြီးလုပ်ရင်နိုင်မလားဗောနော်မေးရခါမှာဟာအတူတူချီတက်ပြီးရုံရမယ်ဆိုနိုင်မှာဗောအဲလိုမျိုးပုံစံမျိုးနေနဲ့ဟိုသူတို့နဲ့သကဝိုင်းပုံစံမျိုးလေးတွေကိုကျွန်တော်တို့ဟိုတွားပြီးတော့လုပ်တယ်အဲအဓိကကတော့ဟိုဒါဟာဟိုတစ်ဖက်ကနေပြီးတော့ဖရဲသဘောတဘာဝကိုအရှင်းပြရဲတစ်ဖက်ကနေပြီးတော့တော်လည်းရေချိန်နဲ့ပြန်ပြောပြပြီးတော့ဟာဒီနှစ်ခုပေါင်းဆက်ပြီးတော့ကျွန်တော်တို့အတူတကဟိုချီတက်တယ်ပေါ့အဲ့လိုချီတက်ပြီးတော့ဒီလူလူနဲ့စကားပြောရလေဟိုလုတ်ပေးတယ်အဓိကကပြည်သူလူထုကိုဟိုဒီဘက်မှာအညာမှာအင်တာနက်လိုင်းမရတဲ့အခါမှာသူတို့ကသတင်းချက်လက်တွေမသိရဘူးမသိရတဲ့အခါမှာကျွန်တော်တို့တိထားတာလေးကိုတော့တွားပြီးတော့ကျွန်တော်တို့တွားပြီးတော့မျှဝေပေးတာမျိုးလေးကိုကျွန်တော်အနေနဲ့လှုပ်ဆောင်နေပါတယ်ဟုတ်ကဲ့ပါဒီတော်လည်းတောင်းနေရာနေပြီးတော့ဒီဥဆောင်နေကြတဲ့ဒီအမျိုးသားညီညွတ်ရေးတိုင်းမေကန်ကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကိုရောဗမာညီမအနေနဲ့အကြံပြုချင်ပါတယ်ခင်ဗျာဒါလေးလေးဆွေးနွေးပြပါမယ်ဟုတ်ကဲ့ဟာပေါ့နော်ဒီကျွန်တော်အနေနဲ့ဒီအမျိုးသားညီညွတ်ရေးတိုင်းမေကန်ကောင်စီ NUCC ကိုရောဟိုကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဟို NUG ကိုခေါ်ဟိုကျွန်တော်เนี่ยအကြံပြုချင်တာကတော့မြေပြင်ရဲ့အတန်အဓိကနားထောင်ပေးနီးရလူရဲ့စကားကိုနားမထောင်ဘူးအကြံပြုချင်တာပါအဘာကြောင့်လဲဆိုတော့နီးရလူရဲ့စကားကိုဝယ်နားထောင်နေမှာဆိုရင်မြေပြင်ရဲ့အတန်เนี่ยကွဲပြောက်သွားနိုင်တယ်မြေပြင်မှာအခြေအနေတွေကအမျိုးမျိုးရှိတယ်ဟုတ်လားမြေပြင်ရဲ့အခြေအနေကိုမြေပြင်မှာရှိနေတဲ့သူကသာသိနိုင်မယ်မြေပြင်မှာမရှိတဲ့သူကမသိနိုင်ဘူးဗျဟုတ်ကြမြေပြင်ရဲ့အခက်အခဲကိုမြေပြင်ရဲ့အတန်တွေကိုနားထောင်ပြီးတော့မြေပြင်မှာဘယ်လိုအခြေအနေရှိနေလဲအဲ့ရှိနေတဲ့အခြေအနေကိုလိုက်ပြီးတော့ကျတော့ကျွန်တော်တို့ ਨੇ တော်လန်ကြီးကိုဖော်ဆောင်ဖို့လိုအပ်ပါတယ်အဲ့နောက်ပြီးကျတော့ဟိုတချို့တော့ဟိုကိစ္စကြီးပေါ့နော်ဟိုကျူးလွန်တာမျိုးရှိရကျွန်တော်တို့ဆိုဒီဟိုမရေမှုကိစ္စကြီးဖြစ်နေတာမျိုးတွေရှိရပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့အခါမှာကိုယ်လူမှုလို့ဆိုပြီးတော့ကျတော့တွတ်ပေးလိုက်တာမျိုးတွေကိုယ်လူမှုလို့ဆိုပြီးတော့အမှုဆွဲထားတာမျိုးတွေကြာအောင်ပေါ့နော်အဲဒါမျိုးတွေကျွန်တော်တို့လည်းမလုပ်သင့်ဘူးအဲကျွန်တော်တို့သွားနေရဲ့လမ်းကြောင်းကဘာလမ်းကြောင်းလဲဟုတ်ကိုယ်သွားနေရဲ့လမ်းကြောင်းပေါ်မှာကိုပြန်တက်မဲ့ပြီးတော့ကြတော့အပြစ်ပေးသင့်တဲ့သူအပြစ်ဖိထိရောက်ရောက်ပေးဖို့လိုအပ်တယ်မြေပြင်ရဲ့အတန်ကိုအဖူးနားထောင်ပေးဖို့လိုအပ်တယ်မြေပြင်မှာအခြေအနေဘလို့ရှိလဲဆိုပြီးတော့သုံးသပ်ပြီးတော့တော်လန်ရေးရဲ့အရွေးတစ်ခုရွေပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့လည်းအဆင်ပြေတယ်အောက်ကြတော့ဟိုဒီ NUCC နဲ့ NUG ပေါ်တော့ NCC ဒီအတိုင်းငယ်အကောင့်စီ NCC ရောကျွန်တော်တို့ရဲ့အမျိုးသားညီညွတ်အစိုးရ NUG ကိုရောဟိုနီးရလူတွေရဲ့စကားတွေကိုပဲယုံမနေပဲနဲ့မြေပြင်မှာဘလို့ဒီအခြေအနေရှိနေလဲမြေပြင်ရဲ့အတန်တွေကိုအဟုတ်တကယ်နားထောင်ပါပကတိအခြေအနေတွေကိုလေ့လာသုံးသပ်ပြီးတော့တော်လန်ကြီးရဲ့အရေးတစ်ခုမြ мян ဆန်ဆန်နဲ့ရွေးပေးနိုင်မယ်ဆိုရင်ဒီတော်လန်ကြီးကပို့ပြီးတော့ရှေ့ကိုရောက်ပါလိမ့်မယ်လို့ကျွန်တော်တို့လည်းအကြံပြုပေးချင်ပါတယ်ဟုတ်ကဲ့ပါဒီချောင်းမှာဖြစ်တဲ့ကိစ္စတွေဆလင်းကြီးပအဲကျွန်တော်ဘောနော်ပါဖကထုတ်ပြန်ထားတဲ့စာရီအရာပဖပကဖနဲ့ပလဖလောက်ဖို့တွေလိုအပ်တယ်ဆိုတာတွေပြနေတဲ့သဘောကိုတွေ့ရပါတယ်လူလူလှောင်ရှားမှုခေါင်းဆောင်အနေနဲ့ AUG လက်အောက်ခံဒီတန့်ခဏလေးပါနော်ကျွန်တော်ဘက်ကအတန်းနေဝင်သွားလို့ပါခဏလေးပါနော်ဟုတ်ကျွန်တော်ဘက်က sorry ပါဗျာကျွန်တော်ဘက်ကအတန်းလေးဝင်သွားလို့ပါကျွန်တော်အတန်းလေးပြန်လေးလိုက်ပါဦးနော်မိကုန်းလေးပြန်ပြေးလိုက်ပါမယ်ဗျာတို့ချောင်းမှာဖြစ်တဲ့ကိစ္စဆလင်းကြီးတို့ပတ်အဖထုတ်ပြန်ထားတဲ့စာရီအရာပါအဖပါကဖနဲ့ပါလာဖတွေလည်းနိုင်ငံရေးအသိပညာတွေကိုလှုပ်ဖို့လိုအပ်တယ်ဆိုတာကို
ပြနေတဲ့သဘောကိုတွေ့ရပါတယ်ဒီလူလူလှုပ်ရှားမှုခေါင်းဆောင်တွေနဲ့ UNG လက်အောက်ခံဒေသန္တရပြည်သူအုပ်ချုပ်ရေးအဖွဲ့တွေကြားဘလို့ညှိနှိုင်းဆောင်ရွက်သွားနိုင်မလဲဆိုတာလေးလည်းဆွေးနွေးပေးပါဦးခင်ဗျဟိုချောင်းဦးမှာဖြစ်တဲ့ဖြစ်စဉ်နဲ့ဆလင်းကြီးမှာဒီဖြစ်စဉ်ကတော့ဖြစ်စဉ်ကတော့မတူဘူးပေါ့နော်ဟိုချောင်းဦးမှာဖြစ်တဲ့ဖြစ်စဉ်ကကျတော့ဒါထိထိကျကျအပြစ်ပေးရမယ့်ဖြစ်စဉ်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ချောင်းဦးမှာဖြစ်တဲ့ကိစ္စကဒါမရိမှုကိစ္စဟိုမရိမှုကျွလွန်ထားတဲ့ကိစ္စဖြစ်တယ်အဲကျတော့ချောင်းဦးမှာဖြစ်တဲ့ကိစ္စကကျတော့မရိမှုကျွလွန်ထားတဲ့ကိစ္စတစ်ခုဖြစ်တဲ့အတွက်ဟိုချောင်းဦးမှာတာဝန်ရှိတဲ့ပကပပအဖအတွေကအဖြစ်ကိုဖိဖျောက်ရောက်ပေးဖို့အတွက်လိုအပ်တယ်အဲဒါ energy လွှတ်လိုက်တယ်ဆိုလဲ energy နေနဲ့အဖြစ်ကိုဖိဖျောက်ရောက်ပေးဖို့အကြံပြုခြင်းတယ်အာဒါကချောင်းမှာဖြစ်တဲ့ကိစ္စဖြစ်တယ်ဆလင်းကြီးပါပါထုတ်ပြန်လိုက်တဲ့စာကကြတော့ကျွန်တော်တို့တို့အနေနဲ့လဲစာအေးသားမှားတယ်လို့ပြန်ပြီးတော့ကြတော့ဟိုကြောပြထားတာရှိရဗျာအဲကြောင့်ဒါကဟိုစလုံးအေးသားစာအေးသားမှားသွားရုံတစ်ခုပဲလို့ကျွန်တော်တို့ကသုံးသပ်ပါတယ်ဟိုဘာကြောင့်လဲဆိုတော့ဟိုဒီဘက်မှာမြန်မာကဟိုအဖွဲ့စည်းရဲ့အနေနဲ့ကအလုပ်လုပ်ပေးနေရမျိုးတွေ့နေရတယ်ပေါ့နော်။ဟိုပြည်သူလူထုနဲ့ထားပါတော့ဒီဆလင်းကြီးမျိုးနဲ့လူသားဆန္ဒပေါ့နော်။ဟိုလူဆန္ဒဆိုရင်လည်းဟိုမိလောင်နဲ့ပြည်သူလူထုကိုတွားရောက်ထောက်ပံ့ကူညီပေးတာမျိုးတွေဒါမျိုးတွေတွေ့ရတယ်။ဟိုတိုက်နယ်ရဲကြီးပကပပါးတွေမြန်မာပကပပါးတွေဒီတပိတ်မှောက်တဲ့ဖြစ်စဉ်တွေကိုလည်းအောက်တားမြစ်ခြင်းမရှိဘူး။ဟိုတိုင်းမောက်တဲ့ခါမှာလုံခြုံရေးယူပေးတာမျိုးတွေဟိုတိုက်နယ်တွေရောရဲကြီးတွေရောမြို့နယ်တွေအကုန်လုံးအသီးသီးကဆောင်ရွက်ပေးနေကြတယ်။ပညာရေးခန့်ကန်တာဆိုလည်းပညာရေးခန့်ကန်တဲ့ညသူတို့လုံနိုင်တာမှန်တယ်ဗျအကုန်လုံးသူတို့ပေါ်ဆောင်ပြီးတော့လုတ်ပေးနေရတယ်အနေအထားတွေကိုကျွန်တော်တို့လည်းမြေပြင်မှာတွေ့ရှိနေရပါတယ်။ဟုတ်ဒီတော့ကြတော့ဟိုဒီစာအရေးသားနဲ့ပတ်သက်ပြီးတော့ကြတော့ဟိုကျွန်တော်တို့အသိပညာပေးဖို့တော့လိုပါတယ်။ဘာကြောင့်လဲစာအရေးသားကြီးမှားတဲ့ခါမှာကျွန်တော်တို့ဟာတစ်ဖွဲ့နဲ့တစ်ဖွဲ့စိတ်ဝမ်းကွဲတာမျိုးတွေအချင်းချင်းကြားမှာအထက်အငော့လေးတွေရှိသွားနိုင်တယ်ပေါ့။အဲဒီကဒီစာအရေးသားမှားတဲ့ကိစ္စလေးတွေရောအန်ယူဂျီကဟိုတောင်ရှိရဲ့သူတွေအနေနဲ့ကဘာလို့ပြလို့ရဆိုတာပေါ့နော်ဟိုတင်တန်းလေးကြီးပြန်ပြီးတော့ကြပါတော့စာအေးသားတင်တန်းလေးကြီးဒါပြန်လဲပို့ချပေးဖို့လိုအပ်ပါတယ်ဒါဟာဘသူတို့ပထမဆုံးဒါအစိုးရနဲ့တွဲပြီးတော့ကြအစိုးရနဲ့အလုံးလုံးတဲ့သူတွေဖြစ်တဲ့တော့မှားတဲ့အရာတွေကတချို့မှားတဲ့အရာတွေကပြုပြင်ပေးဖို့လိုအပ်ရင်ပြုပြင်ပေးကြမယ်ပေါ့နော်ဟိုထိန်းကြီးလို့ရတဲ့ပြဿနာမျိုးဆိုကျွန်တော်အထူးထူးထိန်းကြီးကြမယ်အဲမရိမှုလို့ကိစ္စမျိုးတော့ပြုပြင်နေဖို့မလိုအပ်ဘူးအချင်းချင်းဆွေးနွေးနေဖို့ထိန်းကြီးနေဖို့မဟုတ်ဘူးဒါကြတော့ဖိဖိရောက်ရောက်ကိုအပြစ်ပေးဖို့လိုအပ်တဲ့အရာတခုလို့ကျွန်တော်ကတော့မြင်နေအကြတော့ဖြစ်တဲ့ပြဿနာကဘလို့ပြဿနာလဲလုံးဝထိထိရောက်ရောက်အေးအေးယူရမယ်ဟိုအချင်းချင်းတော်လိုင်းလုံးနေရဲ့သူအချင်းချင်းတော်လိုင်းပြည်သူအချင်းချင်းပေါ့နော်တက်ဖြတ်တဲ့အမှုလားမလိမ့်မှုလားအဒါမျိုးတွေပေါ့ဟိုဒါမျိုးတွေဆိုတော့ကျွန်တော်တို့လည်းဘာလို့ဖို့လဲခီရောက်ရောက်အေးဘူးလို့ရတယ်တချို့တော့ပြဿနာတွေကအရင်ကြီးကြီးမမာကြီးမဟုတ်ဘူးဆိုရင်ဘာလို့လို့ရတယ်ဖြည့်ရှင်းလို့ရရင်ဖြည့်ရှင်းမယ်ထိန်းကြီးလို့ရရင်အချင်းချင်းဘာလို့ပြင်မလဲပြန်လဲထိန်းကြီးပေးကြမယ်ပေါ့နော်ဟိုကျွန်တော်တို့ဒီဘက်ဒီကျွန်တော်တို့နဲ့ဒီကျွန်တော်တို့ဆိုဒီဆလင်းကြီးမှာအခြေပြုတယ်ဆလင်းကြီးမှာကျွန်တော်ကမော်မာတက်ကိုကျောင်းသားများတမကအနေနဲ့ခြေပြုလှောက်လျှောက်လှောက်ရှားတယ်အဲဒီဘက်မှာလက်ဘောင်းတော်ဒီဆလင်းကြီးမျိုးနယ်ရဲ့တကယ်ပင်မဒီတပိတ်အဖွဲ့ကြီးဖြစ်တဲ့လက်ဘရောင်းအောင်ပင်မတပိတ်ရှိမယ်အဲဒီလက်ဘရောင်းအောင်ပင်မတပိတ်နဲ့ဆလင်းကြီးမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကြီးပြည်သူ့ကာကွယ်ရေးအဖွဲ့ကြီးပြည်သူ့လုံခြုံရေးအဖွဲ့ပလဖိုက်ဒါကြီးကဟိုစီချက်ညီဟန်ချက်ညီသူတွားနေကြတော့ဇလုံးနေနဲ့ဘေးကနေလေးလာတုံးတက်မိရပေါ့နော်အဲကြဟိုဘလို့တွားနေကြလဲဆိုတော့ချင်းချင်းလေးပါပဲကျွန်တော်ကလည်းကျွန်တော်တို့ဖြစ်ချင်တော့ပြပြရင်အဲသူတို့ကလည်းဟိုကျွန်တော်တို့ကိုကူညီတယ်ဟိုလုတ်တဲ့အရာမှမမြောက်လုတ်ပေးကြတယ်ကူညီပေးကြတယ်ဟိုထားပါလို့ကျွန်တော်တက်ရွာကိုသွားလူမယ်အဲ့ကောမြို့နယ်ပါဖောက်အကြောင်းကြားကျွန်တော်သွားလူမလို့အဲ့တို့သွားလူရတယ်တို့ကားလို့ရင်ကားတို့ကူညီတယ်အဲဒါမျိုးပေါ့အချင်းချင်းရိုင်းမင်းကူညီပေးမှုထိန်းညီပေးမှုတွေနဲ့ဟိုသွားကြတယ်အဲ့ကဲကျွန်တော်တို့ဒီလက်ဘရောင်းတော့ပြမဘက်ကတပိတ်မောက်ချင်တယ်တပိတ်မောက်ချင်တဲ့အခါမှာကျွန်တော်တို့တပိတ်မောက်ချင်လို့တချို့နေရာတွေမှာဟိုအဆင်မပြေတဲ့နေရာအနေထားမျိုးတွေဆိုရှိရဗျာတပိတ်မောက်တဲ့နေရာတွေမှာလည်းအဲ့မှာဟိုဒီနေရာတော့အဆင်မပြေဘူးတခြားနေရာတွေမှာတပိတ်မောက်ကြမယ်အဲ့အဲ့လိုမျိုးတဦးနဲ့တဦးဘာလို့တာဟိုထင်းကြီးရဲ့အနေထားမျိုးတွေနဲ့ဟိုကျွန်တော်တို့ကဒီဘက်မှာတွားနေတာမျိုးပေါ့နော်အဲ့လိုညှိနှိုင်းဆောင်ရွက်မှုနဲ့ကျွန်တော်တို့တွားလို့ရတယ်ပေါ့ဒါအချင်းချင်း respect ထားတယ်ဟိုကိုယ့်အချင်းချင်းကြားမှာဘာလို့နေလဲဟို respect ချင်းချင်းနဲ့ respect ထားတယ်ဟိုသူတို့ကလည်းသူတို့ဖြစ်ချင်တဲ့ဟာဟိုပြည်သူလူထုစီယုံရမယ့်ကိစ္စတွေမှာအာကျွန်တော်တို့ပြည်သူလူထုကိုတွားပြီးစီယုံမလို့ပညာရေးကိစ္စကျမ်းမာရေးကိစ္စတောင်းပို့မှုကိစ္စတွေလိုက်ပြီးတော့ဒီတပိတ်သမားတွေနဲ့လာပြီးတော့ပူပေါင်းပေးပြည်သူလူထုကိုအတိပေးပေးပေါ့နော်ပြည်သူလူထုကိုဒီတပိတ်သမားပြည်သူဟာကျွန်တော်တို့ရဲ့ဒီမြို့နယ်အုပ်ချုပ်ရေးအဖွဲ့ပကပပဖိုက်ဂျားနဲ့ဒီတပိတ်သမားတွေကပြည်သူလူထုဂျားမှာဒါတစင်းလို့ပဲ
ဟိုသူတို့ចောင်းဖွဲ့မဲ့ကိစ္စကိုကျွန်တော်ကလိုက်ပြီးတော့ကြတော့အဒီရောမှာဒီလိုចောင်းဖွဲ့မဲ့ပြည်သူလူလူဘယ်လိုကူညီနိုင်မလဲအဲကျွန်တော်ចမ်းမာရေးဖို့စောင်းမဲ့ပြည်သူလူလူလာပေးပါဒါမျိုးဓာရဲမှာကျွန်တော်တို့ကဒီမျိုးနဲ့ပြည်သူ့ချုပ်ရဘယ်လိုဘယ်လိုလုပ်နေပါလဲဒါပြည်သူလူလူနဲ့ဟိုဓာရဲကနေကျွန်တော်ဓာခဲ့နေနဲ့ဘာလုပ်ပေးရလဲညှိနှိုင်းပေးတယ်ပြပြပေးတယ်အဒါမျိုးတွေနဲ့ကျွန်တော်ဒီဆလင်းကြီးပေါ့မှာကျွန်တော်အနေနဲ့ဟိုတပည့်အဖွဲ့နဲ့ဒီမြေပြင်ပကပပပနာဖိုင်လေအဲ့လိုမျိုးကျွန်တော်ဟန်ချက်ညီကျောင်းနဲ့ညီနိုင်ဆောင်ရွက်မှုတွေနဲ့တဦးနဲ့တဦးထင်းညီပေးတာမျိုးတွေဟိုကုညီဖင်းမှရိုင်းမင်းတာမျိုးတွေမဖြစ်တဲ့အရာမဖြစ်တဲ့အောင်ကြိုတင်ပြောကြတော့ပြောပြထားတာမျိုးတွေအဲဒါမျိုးတွေနဲ့ကျွန်တော်ဟန်ချက်ညီသွားနေပါလေဟုတ်ဟုတ်ကဲ့ပါဒီနေ့မှာအကူတင်ဆက်လာလဲတော့ကိုခီရောက်လာခဲ့ပြီဆိုတော့ဒီစီစဉ်ရဲ့နောက်ဆုံးအနေနဲ့ပေါ့နော်ပြည်သူလူထုကိုဖြည့်ဆွတ်ပြောကြားလိုတာရှိမယ်ဆိုလို့ရှိရင်ဒီကုန်းချုပ်အနေနဲ့ဆွေးနွေးပေးပါဦးခင်ဗျပြည်သူလူထုအနေနဲ့ကတော်လိုင်းကိုတော်လိုင်းလို့တွေးပေးကြပါတော်လိုင်းမှာထိထိရောက်ပါဝင်ပေးကြပါရန်ငါပြက်ပေးဖို့လိုအပ်ပါတယ်ရန်ငါပြက်ပေးကြပါ white coat ပက်ခစ်ဆာမှန်တယ်များဦးထိထိရောက်ရောက်အကောင်အထည်ပေါ်ပြီးတော့လုတ်ပေးနိုင်မယ်ဆိုရင်ကျွန်တော်ရဲ့ဒီတော်လိုင်းခေးကရှေ့ကိုရောက်မှာပါလက်နဲ့မကရင်ညင်နေတို့ရေးတို့ရေးဆိုပြီးတော့လက်သီးလက်မောင်းတန်းပြီးတော့တပိတ်မမောက်ပြခြင်းနေပါဒါမဲ့ရန်ငါပြက်ပြီးတော့စစ်ကောင်စီရဲ့ဘတ်တော်သားမှန်သမျှကိုကောင်းကောင်းရန်ငါပြက်ပြီးဖို့အတွက်ကျွန်တော်အနေနဲ့ပြည်သူလူထုကိုတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါအခုလိုတော်လိုင်းလှုပ်တွေမမှတ်တဲ့ခြားကနေပြီးတော့ဒီအကုန်မတော်ညရဲ့ဒီဖက်ဒရယ်အင်တာဗျူးမှာလောက်ဖြေချပေးတဲ့အတွက်ညီမချောစုဟန်ကိုအခုလိုဖက်ဒရယ် family why not do why not တာများကကျေးဇူးအထူးတင်ရှိပါတယ်ညီမကြီးနောက်ခါခွဲတဲ့နယ်ဆိုရင်လည်းကြွာလန်းခဲ့ပါအောင်လို့ထလောင်းပြီးတော့ဖိတ်ခေါ်အပ်ပါတယ်ခင်ဗျဟုတ်ကဲ့ပါဖိကြပေးရတော့လည်းဒီကျေးဇူးအများကြီးတင်ရှိပါတယ်ဟုတ်ကဲ့ပါအဲတို့ရဲ့ဒီအစီအစဉ်ကိုအချိန်ပေးနှားဆင်ခဲ့ကြတဲ့တော်ရရှင်ပြီးပါပြည်သူများခင်ဗျာအခုကျွန်တော်မေးမြန်းတင်ဆက်ခဲ့တာဆိုလို့ရှိရင်ဘုံရွာတက်သူចောင်းသားများတမက်ကကညီမလေးချောစုဟန်ကိုမေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်ဖက်မှာဆိုလို့ရှိရင်လည်းကျွန်တော်ကဘယ်လိုမျိုးပုံကိုယ်တွေကိုမေးမြန်းတင်ဆက်ပေးသွားမယ်ဆိုတာကိုစောင့်မျှော်ပေးကြပါအောင်လို့ပြောကြရင်းနဲ့အားလုံးကိုနောက်ဆက်လာရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ 90.2 MHz